Hello online ပေါ်ကနေပြီးတော့ကျွန်တော်တို့ EFI ဆိုင်ကယ်တွေရဲ့စဉ်းစား actuator wire တွေမိုင်းတွေကိုလေ့လာနေတဲ့ညီကိုတွေအားလုံးပဲမင်္ဂလာပါဗျအဓိကကတော့ဒီဗီဒီယိုလေးကတော့အခြေခံသမားတွေအတွက်ကိုအဓိကရည်ရွယ်ပြီးတော့ပြန်လည်မျှဝေပေးခြင်းဖြစ်ပါတယ်ဒီဗီဒီယိုရဲ့အကြောင်းအရာလေးတွေကတော့အဓိကကတော့သူတို့ရဲ့တိဆောက်ထားပုံသူတို့ရဲ့ပစ္စည်းတစ်ခုချင်းစီရဲ့အသေးစိတ်ကိုရှင်းပြတာမျိုးမဟုတ်ဘဲနဲ့ဒီပစ္စည်းတစ်ခုရဲ့အလုပ်လုပ်ပုံအရေးပါပုံနဲ့သူ့ရဲ့တက်ဆင့်ထားခြင်းရဲ့ရည်ရွယ်ချက်တွေကိုရှင်းပြပေးမှာဖြစ်ပါတယ်။ဒီကောင်လေးကတော့ကျွန်တော်ဗာလဲဆိုရင်တော့ IACB လို့ခေါ်တဲ့ Idle Air Control Bar ဆက်စတင်နှိုးချိန်နဲ့စလိုးအနေထားလေးထိမှအကြောင်းလေးပဲဖြစ်ပါတယ်။အကယ်၍သူမကောင်းခဲ့ရင်တော့သူနဲ့ပတ်သက်ပြီးတော့ပြည့်ချက်တုံးတရားရှိခဲ့မယ်ဆိုရင်တော့ဝန်ထမ်းဆိုင်ကလေးမှာဆိုရင်တော့အချက်ပြမီ29ချက်ခုံမှာဖြစ်ပါတယ်။ယမဟာဆိုင်ကယ်မှာဆိုရင်တော့3961ခုံမှာဖြစ်ပါတယ်။စုစုပေါင်းသူ့မှာကကြိုးပါဝင်တာကတော့သူကတော့ဝါယာကြိုး၄ချောင်းနဲ့ဒီဆောက်ထားတာမျိုးဖြစ်ပါတယ်။သူကတော့ electronic ပစ္စည်းတွေမှာဘယ်အုပ်စုတွေမှာပါဝင်လဲဆိုတော့ကျွန်တော်တို့ဒီ nozzle တို့ FID တို့ကြတော့သူက relay ပုံစံမျိုးလောက်တာပေါ့နော်။သူကဆွဲကွန်ကိုပေါင်းလို့ပေးလိုက်ရင်ဆိုလိုနိုင်ဒီကတ်ကြတယ်ပေါ့။သူကလည်းတန်လိုက်တဲ့နဲ့လောက်တာပါပဲ။ဒီ IACB motor ဆိုတာကလည်းသူကလည်းတန်လိုက်တက်လို့ပါပဲတန်လိုက်တက်နဲ့အလုပ်လုပ်တာပါပဲသူကကျတော့အခြားသော motor လေးတွေနဲ့ကွဲပြားနေတာတခုကသူက stepper motor မျိုးစားဖြစ်ပါတယ် stepper motor မျိုးစားဆိုတာကသူ့ကိုကျိုးနှချောင်းကနေပြီးတော့အပေါင်းတို့ပြလိုက်တာနဲ့လေနိုင်တဲ့ motor မျိုးစားမဟုတ်ဘူးသူ့ရဲ့ motor က motor လဲဖို့အတွက်ကိုမော်တာတန်လိုက်ကိုမှသူကနေဘေးကနေပြီးတော့ဝိုင်းတွင်းပေးရတာပါဝိုင်းတွင်းပေးရတာကိုမှသူကကြိုးလေးချောင်းနဲ့ဝိုင်းတွင်းပေးရတာဖြစ်ပါတယ် 1A1B 2A2B ဆိုပြီးတော့ 1A1B ကတွဲ 2A2B ကတွဲပေါ့နော်အဲ့တော့ 1A နဲ့ 1B ကတန်လိုက်တဲ့ဖြစ်ပေါ်တဲ့ချိန်မှာဆိုရင်မော်တာကိုတွန်းလိုက်တော့မော်တာကလဲသွားမယ်ဒါနဲ့ 1A1B နှစ်ခုတည်းရှိုံနဲ့မော်တာကတောက်လျှောက်လဲနေမှာလားဆိုတော့မဟုတ်သေးဘူး 1A1B ကတွန်းလိုက်လို့လဲသွားတဲ့အချိန်မှာမော်တာက 2A2B နေရာကိုရောက်သွားမယ်အဲ့ချိန်မှာ 2A2B ကထပ်တွင်းရင်ထပ်လဲမယ်နော်သူကတော့အပေါင်း2ချောင်းအနှုတ်2ချောင်းနဲ့သူကပြောမှဆိုတော့မော်တာကိုဘယ်လေညာလေစနစ်နဲ့သူကလှုပ်ဆောင်သွားတာဖြစ်ပါတယ်သူကတော့လေဝင်လမ်းကြောင်း inlet manifold pipe မှာတလျှောက်မှာသူကတက်ဆင်ထားတဲ့အမျိုးအစားဖြစ်ပါတယ်သူကဘာလဲဆိုရင်တော့EFI ဆိုင်ကယ်တွေမှာဆက်စတင်လို့ချိန်မှာလေကလည်းများများလိုအပ်တယ်စလိုးအနေထားအတွက်ကိုလည်းလေကလိုအပ်တယ်ဘာကြောင့်လဲတော့ EFI ဆိုင်ကယ်တွေမှာလေပါစဉ်းစားအောင်ပါဆိုလေတကားကလေပါမဆွဲခင်စလိုးအနေထားမှာလေတကားရောက်ကပိတ်နေတာဖြစ်ပါတယ်ဒါအတွက်ကြောင့်စလိုးအနေထားမှာမီးလောင်ကန်ထဲမှာဒါဆက်စတင်လို့အတွက်လေရောစလိုးအနေထားအတွက်လိုအပ်တဲ့လေရောကိုဒီ IACB မော်တာလေးကနေပြီးတော့အင်ဂျင်ရဲ့အပွေးပေါ်မူတည်ပြီးတော့အတိုးလျှော့လုပ်ပေးသွားမှာဖြစ်ပါတယ်နော်ဒီမော်တာတလက်လေးကနေပြီးတော့ဒါသူကမော်တာလဲတဲ့ချိန်မှာဆိုရင်သူကဆက်စတင်လို့ချိန်မှာဆိုရင်လေကားကိုလေဝင်လမ်းကြောင်းကိုများစွာဖွင့်ပေးထားမယ်အင်ဂျင်ပူလာတာနဲ့အမျှလေလမ်းကြောင်းကိုပြန်ပိတ်ပေးသွားမှာဖြစ်ပါတယ် IACB မော်တာလေးရဲ့ပုံစံလေးကတော့ IACB ဘားလေးရဲ့ပုံစံလေးထိန်းဘားလေးရဲ့ပုံစံလေးကတော့များစွာရှိပါတယ်နော်များစွာရှိပါတယ်ယမဟာမှာဆိုလည်းတစ်မျိုးဝန်တာမှာဆိုလည်း2မျိုး3မျိုးတက်ဆင်ကြပါတယ်ဒါနဲ့သူကတော့ပုံစံကတော့သူကပြောမှဆိုတော့ဘလောက်ပဲကွဲလွဲနေပါစေသူရဲ့အဓိကလှုပ်ဆောင်ချက်ကတော့ဆက်စတင်နှိုးချိန်နဲ့စလိုးအနေထားအတွက်လိုအပ်တဲ့လေကိုမီးလောင်ကန်ကိုထည့်ပေးရတဲ့အလုပ်ဖြစ်ပါတယ်အဲ့ဒါခါကျတော့သူကပျက်စီးနေခဲ့မယ်ဆိုရင်ဆက်စတင်နှိုးချိန်အတွက်မှာလေကလုံလောက်စွာမီးလောင်ကန်ကိုမရောက်သည့်အတွက်ဆက်နှိုးလို့ခတ်တာတွေနောက်တစ်ခုကသူကစလိုးအနေထားအတွက်ကိုလည်းလေကပေးရတာဖြစ်သည့်အတွက်သူမကောင်းတဲ့အခါမျိုးမှာစလိုးအနေထားအတွက်လိုအပ်တဲ့လေပမာဏကမီးလောင်ကန်နဲ့မရောက်သည့်အတွက်စလိုးမရတာမျိုးတွေဖြစ်ပေါ်နိုင်ပါတယ် IACB လေထိန်းပါအတွက်လိုအပ်တဲ့အပေါင်းဖို့တွေအနှုတ်ဘွားတွေကတော့ ECU ကနေပြီးတော့သူကလိုအပ်ရင်လိုအပ်တယ်လို့အင်ဂျင်အပူအေးပေါ်မှာမူတည်ပြီးတော့သူကထိန်းချုပ်ပေးမှာဖြစ်ပါတယ် IACB ဆိုတာကတော့စင်ဆာနဲ့အောက်ဘက်ကြွေတာအုပ်စုနှစ်ခုတည်းကနေမှအောက်ဘက်အကြွေတာလို့ခေါ်တဲ့ ECU ကနေအခိုင်းခံရတဲ့ ECU ရဲ့ထိန်းချုပ်မှုအောက်မှာနေတဲ့အစိတ်ပိုင်းတစ်ခုပဲဖြစ်ပါတယ် IACB လေထိန်းပါသည်သူကမော်တာလုံးကဲ့သို့ဘယ်လေညာလေစနစ်ဖြင့်လေဝင်လမ်းကြောင်းမှာနော်ဒူအရှော့လုပ်ပေးတာဖြစ်ပါတယ်
အဲ့တော့ ICB မော်တာမှာရှိတဲ့ကြိုးလေးချောင်းတွေကတစ်ချောင်းချောင်းသာပြတ်ခဲ့မယ်ဆိုရင်တော့မော်တာကလဲကျင်းသလိုလိုမလဲကျင်းသလိုလိုဖြစ်ပြီးတော့သူကလေကိုအတိုးလျှော့လုပ်ပေးနိုင်တော့မှာမဟုတ်ပါဘူးအဲ့ဒီချိန်ရောက်ရင်တော့သူကတန်ကောက်ထဲမှာမော်ဒယ်နှိမ့်ဆိုင်ငယ်တွေဆိုရင်တော့အချက်ပြမီကိုခုံနေမှာဖြစ်ပြီးတော့မော်ဒယ်နှိမ့်ဆိုင်ငယ်တွေမှာဆိုရင်တော့သူကအချက်ပြမီခုံနေမယ်မော်ဒယ်မြင့်ဆိုင်ငယ်တွေမှာဆိုတော့အချက်ပြမီအသေးလေးနေမှာဖြစ်ပါတယ်အဲကြောင့်ကျွန်တော်တို့အနေနဲ့မော်ဒယ်မြင့်ဆိုင်ငယ်တွေကိုပြုပြင်တော့မယ်ဆိုတော့ scanner 2ကမရှိမဖြစ်ကိုလိုအပ်လာပါပြီเนาะအဲ့တော့ကျွန်တော် ICB မကောင်းရင်ပြချက်ကုတ်က Honda မှာ39 Yamaha မှာ3.61ကျိုးလေးချောင်းနဲ့ဆက်သွယ်ထားတယ်သူကမော်တာအုပ်စုထဲမှာပါဝင်တယ်ဒါနဲ့သူ့ ICB လက်ထိန်းမလို့ပဲခေါ်တယ်ဒါနဲ့သူကမော်တာကဲ့သို့လုပ်တယ်ဘယ်လဲညာလဲလုပ်တယ်လေကိုများများထည့်ဖို့လို့ရင်များများထည့်တယ်နည်းနည်းထည့်ဖို့လို့ရင်နည်းနည်းထည့်တယ်အဲ့လိုလှုပ်ဆောင်နိုင်မှုအတွက်ကို ECU ကနေတိုက်ရိုက်ထိန်းချုပ်တယ် ECU ကကိုယ်ပိုင်ရေချင်းနဲ့ထိန်းချုပ်ထားလားဆိုတော့မဟုတ်ပါဘူးကျွန်တော် IAT လို့ခေါ်တဲ့ Intake Air Temperature Sensor အဝင်လေပူချိန်အာရုံခံ sensor နောက်တစ်ခုကကြတော့ ECOD ECD လို့ခေါ်တဲ့ engine ပူချိန်အာရုံခံ sensor တွေရဲ့အပူချိန်များနေတဲ့အချိန်မှာဆိုရင်အဲဒီအပူချိန်အာရုံခံ sensor တွေက ECU ကိုသတင်းပို့မယ် engine ပူရင်ပူတဲ့အကြောင်းလေပူရင်ပူတဲ့အကြောင်းအဲ့လိုပူနေတယ်လို့သတင်းပို့လိုက်ပြီဆိုတာနဲ့ ECU က engine RPM ကို short ချဖို့အတွက်ဒီ ICB မော်တာလေးကိုလေလမ်းကြောင်းမှာပိတ်ခိုင်းမှာဖြစ်ပါတယ်အကယ်၍အင်ဂျင်ကအရန်အေးနေတာတော့ဝင်တဲ့လေရဲ့အပူချိန်ကအရန်အေးနေတာတော့ဆိုရင် RPM များဖို့လိုအပ်ပါတယ်အဲ့ဒီအချိန်မျိုးမှာဆိုရင်တော့ ECU က ICB မော်တာကိုများလေမီးလောင်ကန်တဲ့ကိုလေဝင်များစေဖို့အတွက်သူကလေလမ်းကြောင်းကိုများစွာဖွင့်ပေးမှာဖြစ်ပါတယ်အဲ့တော့ ECU က ICU မော်တာကိုထိန်းချုပ်နိုင်ဖို့ဆိုတာကများသောအားဖြင့်အဝင်လေပူချိန်အာရုံခံ sensor IAT တို့အင်ဂျင်ပူချိန်အာရုံခံ sensor ECD တို့နဲ့များစွာသက်ဆိုင်ပါတယ်အဲ့တော့ကျွန်တော်အခုလက်ရှိရှင်းပြတဲ့ဗီဒီယိုလေးကတော့အခြေခံလေ့လာနေတဲ့ညီကိုတွေအတွက်ကိုအဓိကရည်ရွယ်ပြီးတော့ရှင်းပြပေးထားတာဖြစ်သည့်အတွက်ဒီ IC မော်တာနဲ့ပတ်သက်ပြီးတော့ဒီလောက်သိထားရင်ပဲလုပ်ငန်းခွင်ထဲမှာများစွာအကျုံးဝင်လိမ့်မယ်လို့ထင်ပါတယ်ဝင်ကြည့်နေတဲ့ညီကိုတွေကလည်းအမှန်တကယ်ပဲအကျိုးရှိခဲ့တယ်ဆိုရင်တော့ဒီဗီဒီယိုကိုကြည့်နေတဲ့အချိန်မှာ Facebook ကနေကြည့်နေတာဆိုရင်လည်းဒီဗီဒီယိုလေးကို workshop group တွေကိုများများလေး share ပေးခဲ့ပါအကယ်၍ YouTube channel ကနေကြည့်ပြီးတော့အားပေးနေတာဆိုရင်လည်း like and subscribe လေးလုပ်ပြီးတော့အားပေးခဲ့ပါအောင်เนาะဒါမှကျွန်တော်တို့ဗီဒီယိုအသစ်တွေတိုင်းကြည့်ရမှာဖြစ်ပါတယ်အဲ့တော့ဒီဗီဒီယိုရဲ့ရှေ့မှာလည်းဗီဒီယိုပေါင်းများစွာကိုကျွန်တော် YouTube channel တွေ Facebook တွေမှာတင်ပေးထားပါတယ်နောက်ထပ်ဗီဒီယိုအသစ်တွေတွေ့ရဖို့အတွက်ကိုလည်းကျွန်တော်ဒီ YouTube channel ကနေဆိုရင်လည်း notification လေးကိုနှိပ်ထားပေးပါဒါမှဗီဒီယိုအသစ်တင်တိုင်းကိုဒါ workshop ညီကိုတွေစီကိုဒါဗီဒီယိုတွေကြာလာမှာဖြစ်ပါတယ်နောက်တစ်ခုကတော့ကျွန်တော်ရဲ့ဗီဒီယိုလေးတွေအမှန်တကယ်အကျိုးရှိခဲ့တယ်ဆိုရင်တော့ကျွန်တော်ဗီဒီယိုလေးတွေရဲ့ကွန်းမန့်အောက်မှာကွန်းမန့်ထဲမှာ yes လို့ရေးထားပေးခဲ့ပါအကယ်၍အဆင်မပြေတာရှိရင်လည်း no လို့ရေးထားပေးပါအဲ့တော့ဒီဗီဒီယိုလေးကိုအစားဆုံးကြည့်ပြီးတဲ့ညီကိုတွေအားလုံးဤပညာကတိုးတက်အောင်မြင်ပြီးတော့ကိုယ့်ရဲ့လုပ်ငန်းခွင်ထဲမှာအောင်မြင်တိုးတက်တဲ့လုပ်ငန်းရှင်တွေဖြစ်ကြပါစေလို့ဆုတောင်းရင်းနဲ့ဒီဗီဒီယိုကိုဒီထဲမှာဆုံးသတ်ပါတယ်အားလုံးကျေးဇူးတင်ပါတယ် bye bye ပါ